အာလုံမဲမင်္ဂလာပါအာလုံမဲမင်္ဂလာပါပေါ့အဲမဲ့ခင်ဗျားတို့မင်္ဂလာပါမင်္ဂလာပါမင်္ဂလာပါလို့မပြောခင်မှာခရစ်စမတ်ပါခရစ်စမတ်ပါခရစ်စမတ်ပါလို့မပြောခင်မှာအစ္စလာမုတ်ဝါလီကွန်လို့မပြောခင်မှာလက်သားကိုတောင်းတင်အကောင်းတွေပြည့်မြဲပြီးမနာဖန်တဲ့ဘက်စင်ကာပူကိုကြော်တက်မယ်ဆိုရဲမျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးကြရတဲ့သေမတူနေမတူစီမားလိန်ခံရတဲ့ပြည်သူလူတို့ကြီးခင်ဗျာ လဒါကိုတောင်းထင်အကောင့်တွေသိမ့်မြင့်ပြီးမနက်ဖြန်တဲ့ဘတ်စင်ကာပူကိုကြေ आ, ာ်တက်မယ်ဆိုတော့မျော်လင့်ချက်တွေနဲ့ NLD ကိုမဲပေးကြရတဲ့သေမထူနေမထူစီမံလိန်ခံရတဲ့ပြည်သူလူတို့ကြီးခမညကိုဗစ်ကာလာဖြစ်နေတယ်ကိုဗစ်ကာလာဖြစ်နေတော့အာညင်ညာအောင်ကချင်းနေအကြောင်းကိုပြောတဲ့နန်းစင်ရေမွန်လဖိုင်ရေစီလူဘူးရေ ဒီမာကတ်တင်တိုင်င်းသားတွေပါသေးလားတော့မသိဘူးအကုန်လုံးပေါ့တော့ဂရိုင်းဆောရအိုင်ယောပေါ့အကုန်လုံးပြောရင်ဟာဟာညညတော့တော့ကချင်နေအเจ้าကိုပြောသွားတယ်ဘယ်သူအเจ้าပြောသွားတယ် KBC ကလည်းဦးသိမ့်စိန်အစိုးရလိုပဲလုပ်နေတယ်ဒါဟုတ်တည်တည်ချာချာទីဖို့လိုတယ်ကိုဇော်ထုံးကြီးညောညောကြီးခါဘွား KBC အခုရှိနေတဲ့လူကြီးတွေကရှင်းနစ်ဆိုလို့ရှိရင်တပန်းချင်းရတော့မယ်သဘောပေါက်လားမသိဘူးအဲ့တော့နံဘယ်ကောင်းလူကျင်လာလား 8ဘောင်းလှုပ်နေတာလားတော့မသိဘူး KBC လူကြီးတွေရဲ့တက်တန်းကရှင်းနေမှာပြောင်းရတော့မယ်ဥသိမ့်စိန်အစိုးရလိုပဲ KBC လူကြီးတွေအကုန်လုံးကရွေးကောက်ပွဲတွေပြန်စတော့မယ်အဲ့တော့နာမည်ကောင်းအောင်လှုပ်နေတာလား8ဘောင်းအောင်လှုပ်နေတာလားတော့မသိဘူးရွာတွေဟိုတော့အခု IDP တွေကိုပြောင်းအောင်တော့လုပ်နေပြီ IDP တွေကိုပြောင်းအောင်တော့လုပ်နေပြီ တကယ်ကြမ်းကြတော့ဒေါ်လာ500ပေါ့ဒေါ်လာ500ကိုလူဦးရေ0တသိအောင်လောက်နဲ့စားရဲဆိုလို့ရှိရင်ဘယ်လောက်မှရတဲ့ကိစ္စမဟုတ်ဘူးခဏခဏလေးပေါ့เนาะဒီမှာကျွန်တော်လည်းအကုန်သိသိချာချာမတွက်တတ်တော့0ဒေါ်လာ500ဆိုတာလူဦးရေတသိအောင်စားရဲဆိုလို့ရှိရင်လူတစ်ယောက်ကောင်မှာ900လောက်ရတာ900ဆိုပမာငွေ93လောက်ပဲရှိတယ် ဒါကဒေါ်လာ5000မှာ KBC ကလူကြီးတွေတပြားမှမစားအောင်မှ KBC ကဘယ်လိုပြောမလဲလုတ်ပိုက်ဥစ္စာပေါ်ဝန်ထမ်းတွေကိုလာစားမပေးအောင်မှเนาะ KBC ကဟိုဘယ်လိုပြောမလဲအစည်းအဝေးကြီးပားတဲ့အားမှာပတ်စံနေမကုံအောင်မှဒေါ်လာ5000အတတင်းရမှာအဲ့တော့ကျွန်တော်တို့ကအကုန်ပြက်စီးနေပြီ။ NDI အစိုးရလည်းပြက်စီးနေပြီ။เนาะစစ်တပ်ကလည်းပြက်စီးနေပြီ။ ဘာသာရေးအဖွဲ့အစည်းတွေကလည်းပျက်စီးနေပြီလူကြီးတွေကလည်းပျက်စီးနေပြီဒီလိုပျက်စီးနေတဲ့အခြေအနေမှာကျွန်တော်တို့ဘလို့ရှင်သန်အောင်နေကြမလဲအကုန်လုံးပျက်စီးနေတဲ့နိုင်ငံကြီးဘာသာရေးအဖွဲ့အစည်းတွေကလည်းပျက်စီးတဲ့ခရစ်ယာန်တွေမှပျက်စီးတာမဟုတ်ဘူးမွတ်စလင်အဖွဲ့အစည်းတွေလည်းပျက်စီးနေတယ်ဗုဒ္ဓဘာသာအဖွဲ့အစည်းတွေလည်းပျက်စီးနေတယ် အဲ့တော့ကိုကညင်းညောင်းကအဲ့လိုစပြောတဲ့အခါကျတော့ပြဿနာတွေကတက်ကုန်။အဲ့ဒီအချိန်မှာလူတွေကြားကျင်တာကဗာကြားကျင်လဲဆိုတော့ကိုညင်းညန်းညင်းညောင်းခမရတီးသလောက်ကလေး ICC အเจ้าကိုပြောပါ ICC အเจ้าကိုပြောပါ ICC အเจ้าနေ ICC အเจ้าနေခမရတို့နားမထောင်ကြတော့နဲ့သူတို့ကြားထားတဲ့၄ခုကိုဗမာအစိုးရကလိုက်လုတ်သလားလိုက်မလုတ်သလားကိုသိရ တရားသူကြီးတုံးရောက်နေဗမာပြည်ထဲမှာဝင်ပြီးတော့စုံစမ်းမှုတို့စစ်ဆေးမှုတို့လေ့လာမှုတို့လုပ်လာ။ဒီဗမာစစ်တပ်နဲ့ဗမာအစိုးရကိုလူမျိုးတုံးတပ်ဖြတ်မှုနဲ့စွတ်စွဲထားတဲ့အမှုဟာဗမာဟိုဗမာအစိုးရနဲ့ဗမာစစ်တပ်ကိုလူမျိုးတုံးတပ်ဖြတ်မှုနဲ့စွတ်စွဲထားတဲ့အမှုဟာဘလောက်အရေးပါတယ်လဲဘလောက်အရာရောက်တယ်လဲဆိုတဲ့ကိစ္စကဗမာပြည်မှာ စစ်တပ်ဥပိုင်နဲ့ပေါင်းပြီးအလုတ်လုပ်တဲ့ကုမ္ပဏီတွေအကုန်လုံးကဥပိုင်ကိုတရားဆွဲဖို့တွေပြန်လှုပ်လာစစ်တပ်ဥပိုင်နဲ့အလုတ်လုပ်နေတဲ့ကုမ္ပဏီတွေအကုန်လုံးကဥပမှာတခုပြောမယ်စင်ကာပူဆိုတဲ့နိုင်ငံဟာတယုတ်လိုပဲဗမာစစ်တပ်နဲ့ပေါင်းပြီးတော့ကျွန်တော်တို့ဗမာပြည်သူတွေရဲ့တအရံဇာတရီနှီးမျိုးစုံနဲ့စင်ကာပူကလည်းယူနေတယ် စင်က <T rib forums> ာပူဆိုတ uh ာပတ်စံလွယ်ပြီးဘာမှခยူးဆိုင်တဲ့နိုင်ငံမဟုတ်ဘူးဒါတောင်မှအဲ့ဒီစင်ကာပူကနိုင်ငံတကာနဲ့ချိတ်ဆက်နေတဲ့ကုမ္ပဏီတွေဟာဥပိုင်ကိုတရားဆွဲပြီးတော့သူတို့ဝေစုသူတို့ဘယ်လိုပြောမလဲဆိုတော့ကိုထဲ့ထားတဲ့ပတ်စံကိုကိုပြန်ရအောင်ဆိုတဲ့ပုံစံမျိုး ਨੇ တရားဆွဲပြီးတော့ဒီမှခွဲထွက်ဖို့အတွက်လုပ်နေကြပြီအရှေ့အောက်တမဟုတ်ဖုတ်ဖုတ်ဥတင်ပါတယ်တဒိလဲရပါတယ်အရှေ့အောက်တမ အိုဦးအောင်ကြီးပေါ့ဗမာပြည်မှာဗမာပြည်မှာနိုင်ငံတကာနဲ့ရင်းနှီးမြုပ်နှံပြီးတော့နိုင်ငံတကာနဲ့အလုပ်လုပ်နေတဲ့ကုမ္ပဏီတွေဟာဗမာပြည်ကနေပြီးတော့အခုအာလုံးနီးပါးကထွက်ခွာဖို့အဆင်သင့်ဖြစ်နေဂျပန်တွေတဲ့အေးအေးရခိုင်တပ်တော်ကိုကူညီနေတာတို့ဂျပန်တွေကချင်တွေကိုကူညီနေတာတို့ ဂျပန်ရဲ့ခရင်နေကိုကူညီနေတယ်ဆိုတာသူတို့အထိန်ရဖို့ပဲသူတို့အထိန်ရဖို့လိုတယ်ဗမာပြည်မှာယင်းနှမြုံနံထားတဲ့ယင်းနှမြုံနံမှုတွေကထိုက်သင့်သလောက်သူတို့ပြန်ရဖို့အတွက်အထိန်ရဖို့လိုတယ်တရားဆွဲဖို့လိုတယ်နော်ဟိုအမွေခွဲဖို့လိုခမရတို့ဗမာပြည်ရဲ့စီးပွားရေးဟာကမ္ဘာပံဆိုတာလေအနေရီဘလို့ပြောမလဲဆိုတော့ တော်အောင်ဆန်းစုကြည်အဆိုရနဲ့စစ်တပ်ကပဆန့်ပေးပြီးခိုင်းထားတဲ့ကောင်တွေဒါမှမဟုတ်ပဆန့်ပေးပြီးတော့ဟိုကိန်းခနန်းနေပေါ်ပြနေတာအမေရိကန်မှာရှိတဲ့ဒီဟိုဒေါက်တာတင်းဆွေလာအဲ့လိုလူတွေကတော့တစ်ချိန်လုံးတော်အောင်ဆန်းစုကြည်ကောင်းတယ်ပြောနေမှာပဲဒါပေမဲ့ခမရတို့ပြည်သူတွေကသင်းဆိုင်အဆိုရ9နှစ်ခံပြီးသွားပြီတော်အောင်ဆန်းစုကြည်အဆိုရ9နှစ်ခံပြီးသွားပြီ နောက်ထပ်၅နှစ်လဲထပ်ပြီးတော့ခံအောင်မဲ့ကိုဘိကလည်း2021တက်ခုလုံးပါပျောက်ဖို့အကြောင်းရှိဘူးကျွန်တော်ထပ်ပြီးတော့ခမရတို့ကိုခရစ်စမတ်မှာဘုရားသခင်ကောင်းကြီးပေးပါစေเนาะဟိုတာဓုတွေခေါ်ပါစေအမြတွေဝေပါစေသိတယ်မလားဒေါဟာနှုတ်ပါဒါမျိုးတွေကျွန်တော်ပြောမနေဘူးကျွန်တော်တို့ကလက်တွေ့ဘဝနဲ့လက်တွေ့ကိစ္စကိုပဲကျွန်တော်တို့တွားပါ covid-19 ကတကဘာလုံးမှာပါ2022မှာမပြောက်ဘူးဗမာပြည်မှာကာကွယ်စည်းတောင်မှဘယ်နှစ်ဘယ်အချင်းဘယ်ရက်လောက်ရောက်မယ်ဆိုတာဘယ်သူမှမသိတော့စာချုပ်တောင်မှဗမာပြည်မှာ covid ကာကွယ်စည်းဝယ်ဖို့အတွက် covid ကာကွယ်စည်းဝယ်ဖို့အတွက်စာချုပ်တောင်မှမရှိတဲ့နိုင်ငံဖြစ်နေတယ် ခင်ဗျားတို့အခုကဘာပံပြောတယ်ဗမာပြည်မှာ200ခိုင်တုံးစီးပွားရေးထိုးတက်တယ်ပြောတယ်ရှင်းနေ့မှာ100ခိုင်တုံးစီးပွားရေးထိုးတက်မယ်ကဘာပံလိုက်ကြညာနေတယ်ခင်ဗျားတို့ဗမာပြည်ကနေအခုစက်ရုံလုပ်ငန်းတွေထွက်သွားတော့မယ်တီလဝဆမှုဆောင်ကလိုဟာမျိုးတွေထွက်သွားတော့မယ်တခြားအခု Suzuki တော့ဘာလို့ကားလာပြီးတော့စက်ရုံတည်ထောင်နေတဲ့ကုမ္ပဏီတွေပါထွက်သွားတော့မယ် ဘသူမပြုမိမိမှုပါပဲကိုစေတနာကကိုယ့်အရှိကိုပြန်လာခမားတော့ရိုဟင်ဂျာတွေကိုတစ်ချက်ຍိုက်တဲ့ကိစ္စကခမားတော့ဗမာပြည်ကိုဆက်ချက်လောက်နိုင်ငံတကာကຍိုက်လိုက်ဗမာပြည်ကိုတယုတ်ကပေးနေတယ်ဆိုတဲ့ကိစ္စကအမေရိကန်လို့နိုင်ငံမျိုးနဲ့ရှင်နေဥရောပနဲ့ရှင်နေဆိုရင်တယုတ်ကဗမာပြည်ကိုလှူတယ်ဆိုတဲ့ကိစ္စကအမေရိကန်တစ်ထောင်လှူမှတယုတ်ကတစ်ချက်လောက်လှူ အမေရိကန်ကတထောင်လှူမှတရုတ်ကတကြက်လောက်လှူတာကျွန်တော်တို့ဗမာပြည်သူတွေတဲတဲချာချာပြီးဖို့လို့ဗမာပြည်သူတွေတဲတဲချာချာပြီးဖို့လို့နှစ်သက်ကူအကြိုးတွေကျွန်တော်တို့ကပြောရ နော်နေ့သိကူးမှရှင်းနေ့မှဗမာပြည်မဖြစ်လာမလဲဗမာပြည်မှာအခုဟိုဘယ်လိုပြောမလဲဆိုတော့ကိုဗစ်တွေများနေတယ်များနေတယ်ဆိုလို့ရှိရင်ထိုင်းနိုင်ငံကအလို့ရှိနေကကိုဗစ်မဖြစ်တဲ့ Laos တို့နော် Cambodia တို့အဲ့ဒီနိုင်ငံကအလုတ်သမားတွေကိုသူတို့ခေါ်တော့ကျွန်တော်တို့ဗမာနိုင်ငံသားတွေရဲ့အလုတ်သမားဈေးွက်တွေပါကျွန်တော်တို့ပြတ်တော့ န <N> ိုင်ငံရေးသမားတွေနိုင်ငံတော်အတိုင်းအမြံပုံကိုတွေစစ်တပ်ကောင်းနေပြီးတော့มาနေတဲ့သူတွေအတော့ကဘာမှပြဿနာမရှိဘူးခမားအိမ်မှဟိုဆန်ငါးတင်းရှိလားဆယ်တင်းရှိလားကျွန်တော်မသိဘူးနေပြီးတော့มาကဆန်တန်ချင်ကိုတောင်းတဲ့ជីပြီးတော့သူတို့고တော်လောက်တာခမားတို့ရန်ကုန်မှာပြည်သူတွေက เอออริมะภูตတွေကဘကောမภูตတွေကเนาะအိမ်ပြင်ထွက်လို့ရချင်မရမယ်မရချင်မရဘူးနေပြီးတော့မှာသူတို့ကနေခြင်းသလုံးနေနေတာဓမ္မပြည့်ရဲ့ပြဿနာကဘာဖြစ်နေလဲဆိုတော့ဟိုးလွန်ခဲ့တဲ့နှစ်ပေါင်း5 6000ကဒီပြင်သစ်ဗီယင်နေအိုးအင်္ဂလိပ်ဗီယင်နေလို့ဖြစ်နေတာภูตတွေကစဉ်ရယ်စုတ်ပြတ်နေတာအရာရှိတွေအကုန်လုံးကနေပြီးတော့မှာခမရ 24နာရီမီးရဲလာအဲယားကွန်းကလဲဖြွင့်ပြီးတော့တိရမလားရေဘူးယူနေချိုးနေတာဗျာဒီအရှာရှိတွေစစ်ဖို့တွေလောက်ကိုမပြောနဲ့ဒီကောင်တွေကိုပ้าရက်နာရက်လုတ်ပြီးအမေစုကောင်းတယ်အမေစုတော်တယ်ပြောတဲ့ကောင်တွေတောင်မှအွန်လိုင်းမှာကြော်ညာလုတ်ပြီးတော့စားနေတာဒီကောင်တွေအတွက်ကအကုန်အဆင်ပြေတယ်ခမားတို့ကျတော်တို့လို့ပြည်သူတွေအတွက်ကအဆင်မပြေဘူး ကောင်းကောင်းကောင်းဝယ်လှုပ်ရှားနေတဲ့သူတွေအတွက်ကအစင်မပြေဘူးအခုဒီမှာဆိုဟာဂျီဦးတန်းစင်လို့ရှိတယ်အကိုကြီးကိုတန်းစင်လို့ရှိတယ်သင်္ဘောသားလှုပ်နေတဲ့ကိုတင်ဝင်းလို့တွေရှိတယ်ဒီလူတွေတော်မှသင်္ဘောပြန့်တတ်ဖို့အတွက်သူတို့မှအခက်ခဲတွေရှိနေဘာတွေအခက်ခဲရှိလဲဗမာပြည်ကကိုဗစ်မဖြစ်ဘူးဆိုတော့ မြန်မာပြည်ကနေကိုဗစ်စစ်တဲ့ထောက်ခံစာကိုနိုင်ငံတကာကရအောင်ကြည့်မရှိဘူး။တိုင်းနိုင်ငံလောက်မှအလောက်သွောလုပ်တဲ့သူတွေကိုကျွန်တော်မပြောဘူးနော်ကိုစင်မင်းဦးတို့တွေရှိတယ်။မြန်မာပြည်ကကိုဗစ်မရှိဘူးဆိုတော့ထောက်ခံစာအဲ့ဒီဟာတွေကိုတင်သွင်းတာတွေကိုပေးရင်တောင်မှနိုင်ငံတကာကုမ္ပဏီတွေကအယုံကြည်မရှိဘူး။အဲ့ဒါကတင်သွင်းတာတွေမှာဖြစ်နေတာမဟုတ်ဘူး။ ကျွန်တော်လက်ခင်နဲ့တင်မောသားကပတိန်နေပါရှိတယ်သူတို့တွေတင်မောပြန်တက်ရှင်တယ်ဗမာပြည်ကဒီကိုဗစ်ဆစ်ဆေးတဲ့ကိစ္စတော်မှာနိုင်ငံတကာကအယုံအကြည်မရှိလို့တင်မောသားတွေတင်မောပေါ်ပြန်တက်လို့မရအောင်အာဒီချိန်မှာရိုဟင်ဂျာတွေရာလဲကျွန်တော်ရိုဟင်ဂျာတွေအကြောင်းမပြောလို့ ကချင်တွေကလည်းကချင်တွေအကြောင်းကိုမပြောလို့ရခိုင်တွေကလည်းရခိုင်တွေအကြောင်းကိုမပြောလို့ကျွန်တော်ကဗမာပြည်ကိုချက်တာခမ ्या တို့ရိုဟင်ဂျာတွေကိုလည်းပုံမချစ်ဘူးမွတ်စလင်တွေကိုလည်းပုံမချစ်ဘူးကချင်တွေကိုလည်းပုံမချစ်ဘူးတရုတ်တွေကိုလည်းပုံမချစ်ဘူးကျွန်တော်ကဗမာပြည်ကြီးတပြည်လုံးကိုချက်တယ်သို့တော့ကျွန်တော်ချက်တဲ့ပုံကမတူဘူးတော့ပြည်တော်စုဆိုပြီးကျွန်တော်ချက်တာမဟုတ်ဘူးကချင်တွေကချင်နိုင်ငံနဲ့နေရကချင်ပြည်နယ်နဲ့နေရ โกไบอุชุขขุ่ยยะไข่တွေရะไข่ပြီဟိုအာဒကနိုင်ငံနဲ့နေရမယ်ဒါမှမဟုတ်ရะไข่ပြည်နေနဲ့နေရမယ်ရะไข่နေကိုไบอุชุขขุ่ยနဲ့နေရမယ်ဆိုပြီးကျွန်တော်အချက်တာခင်ဗျားတို့လို့ယူကြောင်းမှုကြောင်းเนี่ยငါတို့อ่ะပြီးတောင်စုกว่ากระฉินแดชียทั่วแต่จอกเซยโออยู่ပြီးတော့แล่นနေขึ้นก้าดิมองอะระမျိုးเนี่ยကျွန်တော်ฉิตနေတာမဟုတ်တက္กะကကျွန်တော်กระฉินတိုင်းင်းသားတွေကိုပြောတယ်ခင်ဗျားတို့ဗျာ ပပီလိုဗမာနဲ့ပေါင်းနေသည်လေခင်ဗျားတို့ကချင်းပြည်နေကိုဒီဗမာတွေရောင်းစားနေတာပဲတရုတ်နဲ့တခါတည်းပေါင်းလိုက်ပါလားကျွန်တော်ကချင်းပြည်သူတွေကိုကျွန်တော်ပုတ်ပွလင်းလင်းပြောတယ်ရှမ်းပြည်သူတွေကိုပုတ်ပွလင်းလင်းပြောတယ်ခင်ဗျားတို့တယံဇာတတွေကိုဗမာတွေရောင်းစားတော့ဗမာအစိုးရရောင်းစားတော့တရုတ်ပြည်ကိုရောင်းစားနေတာပဲအကဲရွေးများတာ အကယ်၍များသာကချင်းတွေဟာတယုတ်ပြည်နယ်လို့လောက်လိုက်။ကြောက်စိလဲမတူတော့ဘူး။ကြောက်စိရောလဲကချင်းနေရပါအောင်တယုတ်တွေကဘာလုပ်မလဲသိလား။ခပြားတို့ကချင်းပြည်နယ်ကြီးကိုခြံစည်းရိုးတွေခတ်ပြီးတော့ပျက်စီးနေတဲ့ဟာတွေဘာပြန်ပြင်ပေးမ။သူတို့ပြည်နယ်ဖြစ်သွားရင်ကယုတ်တယုတ်တွေကတေးသေးချာချာဂယူးဆိုင်။တယုတ်တွေကတေးသေးချာချာစောင်းရှောက်မှာ။အခုကြတော့ကချင်းခေါင်းဆောင်တွေကိုတိုင်ကပါ ဘမဆစ်ကောင်းဆောင်လေလို့ကိုယ့်ပြည်ထဲမှာရှိတဲ့ပစ္စည်းကိုရောင်းစားနေတဲ့ပုံစံဖြစ်နေတယ်ဒါကြကကျွန်တော်ကချင်နေပြောတယ်မင်းတို့ကုမင်းဘက်ကိုကြည်အောင်ကချင်နေပြောတဲ့ဇုံမီပဥ္စာပေါဇိုင်မီလားအဲဇိုင်အိုးဥစားပေါကချင်လူမျိုးတွေတရုတ်ပြည်မှာဓာတ်လှေသွားလို့ရမနောဝဲတွေကျင့်ပလို့ရရိုးရဝစ်ဆုံနေဝစ်လို့ရ ရှိကြည်ပြင်းနဲ့တိုက်ရိုက်တွေ ए, ့စကားပြောလို့ရတယုတ်ပြီမှာနော်ကချင်းတွေဟာလူခွင်ရဲ့အပြည့်ဝ아야ဇိုက်ဝါပေါတယုတ်ပြီမှာကချင်းတွေဟာလူခွင်ရဲ့အပြည့်ဝ아야ဥမှုကပေးလိုက်တာတော့မအဲ့ဒီဇိုက်ဝါတွေကကျဲစုတင်နေအကယ်၍များသာဥမှုလက်ထက်ကကချင်းပြင်းတွေကိုမပေးလိုက်ဘူးဆိုရင်အဲ့ကချင်းပိုင်နဲ့တွေကိုမပေးလိုက်ဘူးဆိုရင် အဲ့ကချင်နေရအခုဆိုလို့ရှိရင်စားရမယ့်ပေါက်ရမယ့်ပက်ပက်ဆက်ဆက်ဒုက္ခရောက်နေမှာအကယ်၍များသာဇိုင်ဝါးတွေကိုဗမာပြည်ထဲမှာပဲထားဗမာပိုင်နဲ့လို့ပြီးတော့ဥနုအစိုးရလက်ထက်မှာလုတ်ပြီးတော့ထားလိုက်ပြီဆိုရင်အဲ့ဒီဇိုင်ဝါးတွေကအခုချိန်မှာဆန်အောင်ပြုတ်စားဖို့ရှိမှာမဟုတ်ဘူး အခုကြာတော့ဇိုက်ွားတွေကကချင်းတထးတယောက်ပါကိုပိုင်လည်ရင်စီးပြီးတော့เนาะတွားနေတယ်လာနေတကယ်လို့အများကချင်းပြည်နယ်ဟာတရုတ်ပိုင်ဖြစ်နေဧရာဝတီမြစ်ဆုံဆိုတာဖြစ်မလားအကယ်၍အများကချင်းပြည်နယ်ကိုတရုတ်ပိုင်နေဆိုပြီးတော့နေလိုက်ဧရာဝတီမြစ်ဆုံစီမံကိန်းဆိုတာဘရောမှဖြစ်မလား အဲ့တော့တစ်ခါတစ်ခါကြာရင်ကိုရီးယားမေးမိတာပေါ့ကချင်ကောင်းဆောင်လေကိုခမားတို့ပြောနေတာကချင်ပြည်သူတွေကောင်းစားရည်လားခမားတို့ကောင်းစားရည်လားအခုလေ KBC ကလုတ်ပြီနောက်လာမယ့်တန်းမှာပြုံးမဲ့လူတွေရှိတဲ့မပြုံးမဲ့လူတွေရှိတဲ့အဲ့တော့ KBC ကမလုတ်လေခွေတွေရိုက်ပြီးတော့နံမဲကောင်းလုတ်တာလားအိုက်ဖုန်းလုတ်တာလားတော့မသိဘူး ITB ပြေးနေတဲ့သူတွေကတော့အရွာတွေကိုပြန်ပြောင်းတော့မ ไอ้หรอยั่วได้เปลี่ยนแปลงให้ตูโดมาไปมาปะสัตว์9ตีนหรอกไปมาไอ้สอดด่า9ตีนหรอกกุ้มเนี่ย9ตีนหรอกก็ตะละซ้าอ่ะมล่ะณละซ้าอ่ะมล่ะเจรเลยไม่ดีอูพี่ซ้อนรู้สิไอ้ไอ้ลูกเนี้ยโหยั่วบินถั่วพี่တော့เทอวีเนี่ยชั่วหม่อชั่วเนี่ยหลบอูมมั้ยไม้เนี่ยถีอูมมั้ยจ้าอูมมั้ยไม่ยอมไม่ใช่เนี่ย2021มกราคมกุมภาพันธ์มีทร์สมมุติโลษิกะจิงกีดุดิไม้ถีโลอูเนาะ ໄລໃສານນີ້ไม้กวยโลဆိုပြီးတော့ถออจาอุเมกะจิ๋นลูกขุ่นเยตะมาฤายว爹โหเปลี่ยนปุไลตาไม้爹ทีโลเชลောက်爹เป็ดနေပြီးอาลูก爹เอาลุ๊เอาซ้าเสียหาမရှိလို့งัดแหนပြီးဆိုပြီးออจาอุเมลุ爹ยาပြောจาราบ่ตะยุบีมาနေ爹กะจิ๋นไสว้า爹บ่บาตาเยลุละขุ่นမရှိอูโหลบาโร တကယ်ကြေကြမ်းကြတော့ဘယ်ဖရရားသခင်ရမှာခင်ဗျားတို့ထမင်းလာကျွေးနေတာလဲမဟုတ်ဘူးကိုဟာကိုလောက်ရအလောက်ကလောက်ရဖရရားသခင်ကမှားသွားတယ်လူတွေဟာစ조사ကြာမယ်အလောက်လောက်ရမယ်နော်ဖရရားသခင်မှားသွားတာမင်းတို့ကငါလာကျွေးမယ်ဆိုပြီးဖရရားသခင်ပြောထားတာမဟုတ်ဘူးကိုယင်ပတ်ထဲမှာဖရရားရှိနေဘယ်ခေါင်းကလာနှုတ်လို့မရဘူးကျွန်တော်သိတဲ့ဟာကိုကျွန်တော်ပြောတာနော်ကျွန်တော်ဒီမှာဟို คริสเตียนบาตาเยสียาတွေနဲ့ကျတော့ลาပြီးတော့ဟုတ်စကားပြောမှုတဲ့အဲ့ဒီဘာตาเยสียာတွေကဘာပြောလဲဆိုတော့ခမည်းရင်ဘတ်ထဲကဂျီဇတ်ခရိုက်ဆိုခမည်းရင်ဘတ်ထဲကဖျားသခင်ကိုချစ်တဲ့ညှောတဲ့စိတ်ကိုဘဲកောင်ငှားမှာလာပြီးတော့နှုတ်လို့မရဘူးဖျားသခင်ကခရစ်စမတ်ပွဲလမ်းနေလို့ပါဖျားသခင်ကနှစ်တက်ကုလို့ပါဆိုပြီးမှားခဲ့တာမရှိဘူးငါ့ကိုတတိယယင်တော်ပါဘီတဲ့ now me लेजा နေတဲ့ငါမာတဲ့ဟာကိုเนาะငါပြောထားတဲ့လမ်းစဉ်ဒီကိုမင်းလိုက်ပြီးတော့ជីနေတယ်ဆိုလို့ရှိရင်ငါကျေနပ်ပါပြီတဲ့ဖျားသိကေကပြောတာဖျားသိကေကိုခမည်းရင်းဗတ်တေးကကျွန်တော်ဆွဲထုတ်လို့မရဘူးဖျားသိကေကနေပြီးတော့ကိုယ်ဘေးနားမှာစီးရဲငတ်ပြတ်နေတဲ့လူတွေကိုလှူလိုက်တယ်ဆိုရင်အိမ်မာခရစ်စမတ်ဟိုဘယ်လိုပြောမလဲခရစ်စမတ်သစ်ပ္ပီးထူထောင်နေဇာမလို့ ဒါရ like so ီရ oh ကျ right? right oh ွန်တော်သိတဲ့ဘာသာရေးပါနော်ကျွန်တော်သိတဲ့ဘာသာရေးပါခင်ဗျားတို့သိတဲ့ဘာသာရေးရတော့ဘွဲတွေလုံးရမယ်လမ်းတွေလုံးရမယ်အဲ့ဒါမျိုးဆိုရင်တော့ကျွန်တော်နားမလဲဘူးခင်ဗျားတို့ ਨੇ ကျွန်တော် ਨੇ ကဘာသာဗာကွဲတယ်ဆိုတာအဲ့ဒါမျိုးကိုပြောတာခင်ဗျားတို့ ਨੇ ကျွန်တော် ਨੇ ဘာသာကွဲတယ်ဆိုတာအဲ့ဒါကိုပြောတာတရုတ်ပြည်မှာဘာသာရေးပြိနေတယ်ဘာသာရေးပြိနေတယ်ဆိုတာဖျားเจ้าနေမစောက်ခိုင်းတာ ຂະໝ ્યા ຍິນບັດແ thread ອັນນີ້ຊິດີແ thread ຫົາບໍ່ດີວີກາລູຫົາမျိုးວ່າດການນະບໍ່ຂະໝ ્યા ເດອີອີຊີຊີແມ່ເດດູດີອະກົລົງຂະໝ ્યા ເດຍິນບັດກໍລາທົກປີລະອຸ້ນຫົາກໍລາປີລະຕະຍုပ်ດີລາປີຢຽມສະເຫື້ດາຈົນປ ્યો ຈິນແດສຸດແ thread ເກດຊະກະກຈິນກົ້າສອງດີກຈິນກົ້າສອງດີແບອໄຈຫົຍောက်ປີແຫຼະບາລົ່ງມາແຫຼະບະລູຕ້ວມາ ခင်ဗျားတို့ကချင်းပြည်နယ်မှာတယံဇာတကလည်းမရှိသလောက်តិခုံပြီအဲ့တော့ကိုကပြောတယ်ဆိုလို့ရှိရင်ဆရာကလမ်ဆဆွာကိုမလေးစားလို့ပြောတယ်ဖြစ်အောင်မဲ့ဒေါ်တွဲဘူးကိုမလေးစားလို့ပြောတယ်ဖြစ်အောင်မဲ့ကျွန်တော်ကလူပုဂ္ဂိုလ်တွေကိစ္စကိုပြောတာမဟုတ်ဘူးအခြေအနေအမှန်တရားကိုပြောတာ အမကဒီ KBC ခေါင်းဆောင်တွေကဒီဟာကိုလှုပ်ပြမှငါတို့မဲပေးမယ်ဆိုပြီးထင်တာမျိုးတွေကလည်းဖြစ်နေတယ်။နောက်ကျွန်တော်ပြောမယ် KBC ခေါင်းဆောင်တွေထဲမှာပြုတ်မဲ့လူတွေအများကြီးရှိတယ်။နိုင်ငံရေးနဲ့ရောသလိုလိုပုဂ္ဂိုလ်ပုဂ္ဂလိကစီးပွားရေးနဲ့ရောသလိုလို KBC မှာပြုတ်မဲ့လူတွေရှိတဲ့အခါကြတော့ televisioner လူတွေကငါတို့ကိုပြန်ရွေးအောင်ဆိုပြီးတော့တည်တယ်မလားရွာသားတွေကိုအဲ့ဒါခင်ဗျားတို့ထတ်ပြောအောင်မဲ့ခင်ဗျားတို့ KBC ခေါင်းဆောင်နေရောကချင်ခေါင်းဆောင်နေရောကိုပေါ်တဲ့ဆေးကိုပြန်စားဘာကိုပေါ်တဲ့ဆေးကိုပြန်စားရမလဲကချင်ပြည်နယ်မှာ IDP တွေကပြန့်နေနော် ကချင်ပြည်နယ်မှာ IDP တွေကပြန့်နေတာခင်ဗျားတို့အခုပြောသလိုပူတာအုံမှာရှိတဲ့ယွာလေးတယွာနှစ်ယွာတို့ပဲခင်ဗျားတို့နေရာပြန်ချပေးလို့မရဘူးကြံတဲ့လူတွေကပြောတော့မှဟေ့အောင် KBC မင်းကဒီယွာကြတော့နေရာပေးတယ်ဟိုဘက်ယွာကြတော့မင်းတို့ကဘာလို့မပေးလဲဖះသခင်ကဟိုဘက်ယွာသားတွေကြတော့ကောင်းကြီးမပေးဘူးလားခင်ဗျားတို့ဒီကချင်အချင်းချင်းကြားထဲမှာ IDP တွေကြားထဲမှာကိုပြဿနာတွေတက်လာတော့ के बिसीले နာမေပိုပြတ်တော်မယ်ခမမယုံမရှိနဲ့ကျွန်တော်တို့ကလှုပ်ပြီးဆိုလို့ရှိရင်ပါရူညီများလှုပ်ပြရတဲ့ကိစ္စပါရူညီများလှုပ်ပြရတဲ့ကိစ္စပါရူညီများမလှုပ်ဖဲနဲ့ဒီရွာတရွာနှစ်ရွာဟိုပဲလှုပ်ပေးမယ်။ကြံတဲ့ရွာမှာရှိတဲ့လူတွေကကချင်းဟုတ်နှစ်ချင်းမဟုတ်လို့လားကတ္တလက်တေဖြစ်နေလို့လားနတ်ကိုွယ်လို့လား ရမမို့ရင် KBC လူကြီးတွေနဲ့မရင်မိလို့လားခင်ဗျားတို့အခု KBC ဟာကိုယ်ပြေနာကိုလိုက်ရှာနေတာခင်ဗျားတို့အိတ်ဖောင်းလောက်တာမှန်နေရာဒူတီမြေအောင်လောက်တာမှန်နေစေဒနာပါကောင်းပါ့မယ်စေဒနာပါကောင်းပါ့မယ်ထပ်ပြောဦးမယ်နော် KBC ကအခု IDP တွေကိုရွာအုပ်ပြောင်းခိုင်းတာစေဒနာပါကောင်းပါ့မယ်စေဒနာပါကောင်းပါ့မယ် စေဒနာရိယံပါကောင်းပါမယ်စေဒနာတွေအယံပါကောင်းပါမယ်ရွေးကောက်ပွဲမတိုက်ခင်မှာငါတို့ရွေးရအောင်ဆိုပြီးလှုပ်ပြရလားနာမည်ကောင်းလို့ကျင်နာလားဒါမှမဟုတ်လို့ရှိ့အိမ်ဖောင်းလုံးနေရလားဒီတရွာထဲလှုပ်ပေးလို့ရမလားနှစ်ရွာထဲလှုပ်ပေးလို့ရမလား หาดิหารียสัมปะสัมปะท่าเรโซ่เมเจนเนียหารียสัมมะปะเวเนะเบเนะล้า่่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 ่ KBC ya တကားမှသယင်းရှင်းနေဆိုတာကျွန်တော်မတွေ့ဘူးအင်္ဂလိပ်လိုပဲပြောနေတာ KBC ကျွန်တော်တည်သလောက်ကိုအခုပြောရရင် KBC ဟာကချင်းလိုဘာသာနဲ့ရောဗမာဘာသာနဲ့ရောနော်ကချင်းလိုရောဗမာလိုရောအဲ့ဒါနဲ့သယင်းထုတ်ပြတာမှရှိဘူးအင်္ဂလိပ်လိုကြီးပဲပြောတာအင်္ဂလိပ်လိုကြီးပဲသယင်းရှင်းနေတာကျွန်တော်တည်သလောက်ကကချင်းလူမျိုး80အရဂိုင်နုလောက်ကအင်္ဂလိပ်လိုမတတ်ဘူး ကချင်လူမျိုး80အရတိုင်းလုံးတော့ကအင်္ဂလိပ်လိုကောင်းကောင်းမတတ်ဘူး ABC က KBC ကသယင်းရှင်းပြီဆိုရင်အင်္ဂလိပ်လိုကြီးတယ်ရှင်းတာပမာလိုသယင်းတောင်းကြည့်လို့မရဘူးကချင်လိုသယင်းတောင်းကြည့်လို့မရဘူးဖျားသခင်ကလည်း Hebrew ဘာသာစကားနဲ့ပြောလားကျွန်တော်ချိန်နေတယ်ဖိယသခင်အကြောင်းပြောရဲဆိုဖိယသခင်က Hebrew ဘာသာစကားနဲ့ပြောလား Latin ဘာသာစကားနဲ့ပြောလားပေါ့ဖိယသခင်ကအင်္ဂလိပ်လိုပြောတာမရှိဘူးရုပ်ရှင်ထဲမှာပါကျွန်တော်ကြည်တာတမိုင်းနေထဲမှာဖိယသခင်ကအင်္ဂလိပ်လိုမပြောဘူးဒါပေမဲ့ KBC ကအင်္ဂလိပ်လိုကြီးတဲ့အကုန်ရှင်းတဲ့ဒါရတပွဲတဲကိုကျွန်တော်ကငင်းကန်ပြီးတော့ပြောနေတာမဟုတ်ဘူး ကူပွဲရဲကိုနင်းခံပြီးတော့ပြောနေတာမဟုတ်ဘူးစစ်တက်နဲ့ပေါင်းတယ်ကိုကိုကျိုးတွေရှာတယ်စေတနာကနဲ့နဲ့တော့ဝေဒနာကများများလုံနေလို့ပြောနေတာစေတနာကနဲ့နဲ့ဝေဒနာကများများစေတနာကဝေဒနာတွေဖြစ်ကုန်တာသည်သည်ချာချာပြင်ဖို့စင်ဖို့သည်သည်ချာချာလို့အဲ့တော့ဒါက ကိုကကိုချစ်တာကိုကချင်တိုင်းရင်းသားတွေဘာဖြစ်လို့ကိုချစ်လဲကြည်စမ်းကွာသူတို့ရင်းပြင်းသူတို့တဘာဝသူတို့တယန်ဇာတာ ਨੇ နော်ကချင်တွေမှာသူတို့ရင်းပြင်းသူတို့တဘာဝသူတို့တယန်ဇာတာ ਨੇ ဘဲကချင်ကအမှကတော့ဗာကချင်80ရာဂိုင်လုံးလောက်ကတထည့်ဖြစ်နေလို့မပါဘူးကိုတေသားမှာကိုအေးအေးစစ်စစ်နေမယ် เนาะไสปโยเยลงแม้ออชีปรีตั้วပြီးတော့ဘယ်လိုပြောမလဲခူးมั้ยเนาะဒီလိုမျိုးเนี่ยပြောရင်กระจิต้ายยินดาตลอดๆเนี่ยฮะငွေรองไก่ทုံးကျင်น่ะမဟုတ်กုံဖြစ်စီးဖလေပြီးတော့သူတို့เดต้าอูသူတို့อ่ะသူတို့เอ๊ะๆซิๆနေရှင်เนี่ยหลูเรยีเว่จนတော့ทับပြီးတော့ခะญาတော့โอပြောมั้ยกระจิต้ายยินดา80อย่างไก่โน่ลောက်กะ ပစနောင်းကြိုက်တုံးခြင်းတဲ့သူတွေမပါဘူးသူတို့ကသူတို့កုံရောင်းកုံဝဲเนาะဒီကုံဖလေတဲ့စနစ်မျိုး ਨੇ အခု27ရာစု27ရာစုကိုတောင်မှဒီလိုမျိုးသူတို့ဖျက်တန်းညင်တာခင်ဗျားတို့ဘာသာရေးဆရာတွေဝင်ရှုပ်တယ်နိုင်ငံရေးသမားတွေဝင်ရှုပ်တယ်တော်လိုင်းရေးသမားတွေဝင်ရှုပ်တယ်ဗမာစစ်တပ်ကဝင်ရှုပ်တယ်ဗမာအစိုးရကဝင်ရှုပ်တော့ကျွန်တော်တို့က အေအေစစ်စစ်နေဂျီနဲ့ကချင်တိုင်းရင်းသားတွေကတယောက်မှအေအေစစ်စစ်နေလို့မရတော့တော်ကြာကြည်မြေဆုံကြီးပဲဖြစ်လာမလားတော်ကြာကြည်မြေအထက်မှာပဲဟာဘာသာရေးစရာတော့ပြောပြီးမြေလက်တက်မှဆောက်လို့ရတယ်ဆိုတော့မြေလက်တက်ပဲပြတ်တော့မလားဒီတိုင်းပဲရခိုင်တိုင်းရင်းသားတွေလေဘယ်ရခိုင်တိုင်းရင်းသားမှပတ်စံကြိုင်ပြီးပေါင်းနေတာမဟုတ်ရိုးရိုးသားသားရခိုင်နေ လူကြီးတို့ချင်းကြွဲပေါ်မယ်။เนาะသူတို့ကသူတို့ပျော်ပွဲစားမယ်တောက်မယ်အေးအေးစစ်စစ်နေမယ်။เนาะဟိုရိုဟင်ဂျာတွေနဲ့တခြားတိုင်းရင်းသားတွေနဲ့ရခိုင်နေနဲ့မင်းကဆန်ဆိုင်မင်းကငှားလို့မင်းကဒါလို့သူတို့ဒီလိုកုံချောင်းကော်ဝဲဟိုဘလို့ပြောမလဲဆိုတော့ငွေရောတုံးကျင်လာမဟုငှားအောင်ဆန်တစ်ခွက်ပေး။ယောမင်းကငှားချောက်တစ်ခုယူ။ဟေ့ကောင်မင်းကတော့အမဲသားယူ။ဒီလိုသွားကျင်တာ။ဒါကကဘာကြီးမှာ ဘယ်နေရာမှာမရတော့တဲ့ဟာမျိုးဗမာပြီမှာအဲ့ဒီလိုမျိုးရှိနေတယ်ဗမာစစ်တပ်ရောက်လာပဲဗမာအစိုးရရှိလာပဲအဲ့ဒီဒေတာတွေအကုန်လုံးကပျက်စီးကုန်ကျွန်တော်ကဆရာဂလမ်ဆဆွမ်းတို့နော်အခုဆရာမဒေါ်တွဲဘူးတို့ဟုတ်အပြိုကြီးဒေါ်ခွန်ကြာတို့အားလုံးကျွန်တော်ချက်လေးလက်လေးစားတယ်တို့တော့အခြေအနေတရက်မှာရခိုင်က ဘာသာရေးဆရာတွေလို့နေစေခြင်းတယ်ရခိုင်ကဒီဆရာတော်တွေလို့နော်ဖုံဖုံးနေလို့နေစေခြင်းတယ်ရခိုင်ကဘာသာရေးဆရာတွေဖုံဖုံးနေဟာသူတို့တတ်နိုင်တဲ့ဟာတွေကိုချကြွေးရဲ့ဂျပန်ဖောင်ဒေးရှင်းကိုလည်းသူတို့မမြှောက်ဂျပန်ဖောင်ဒေးရှင်းကိုလည်းရခိုင်ကဖုံဖုံးနေဆရာတော်တွေမမှားဘလူးမမှားမဆောက်ဘူး ရကုံမှာရှိတဲ့ရခိုင်တွေဖကကမှာရှိတဲ့ရခိုင်တွေလှကြပါအောင်กว่าไปကြပါအောင်ကို့အမျိုးနဲ့ကို့ရှင်းတယ်တကချင်းဒိုင်းင်းသားတွေငကိုတော်ကသင်္ကန်းစာမယူဖြစ်ဘူးဆိုရင်မယူနဲ့ကျွန်တော်ပြလာရှိရှင်းလေးရလွန်ခဲ့တဲ့2028လောက်2018အထိငါတို့ကချင်းတွေဟာဥပမာလည်းမရှိဘူးတော့ဥပမာလည်းမရှိလို့ဘယ်လိုပြောမလဲသင်္ကန်းစာလည်းမရှိလို့မယူတတ်ဘူးဆိုရင်မယူနဲ့ ဒါပေမဲ့2018နောက်ပိုင်းမှာနမူနာယူသင်းတယ်ရခိုင်လူခေါင်းဆောင်တွေရခိုင်လူမျိုးရေးအလုံအဖွဲစည်းတွေကရခိုင်ပြည်နယ်မှာစားတဲ့ရခိုင်မလောက်ဘူးသူတို့ပြောတယ်ဒါပေမဲ့အမေရိကန်ကိုလည်းမျောမနေဘူးဂျပန်ကိုလည်းမျောမနေဘူးဘယ်သူမှမမျောမနေဘူးကုလသမဂလည်းမျောမနေဘူးငါတို့ရန်ကုန်မှာရှိတဲ့ရခိုင်တွေလှူကြပါအောင်ဟဲ့အေယာဝတီမှာရှိတဲ့ရခိုင်တွေလှူကြပါအောင်ဟဲ့ โกไกซาเนโกตัวเบเซยอรอเบบาดาเยเซยามะสิบบ้วยเดยับปาเลหวนบีรอหญีไนไปดาเลไม่รู้နိုင်ငံเยฮ่าငါรู้เน่ไม่ใส่มูเจน้อออคูเปะขะบียะโดกะจิงนิดจင်းบาดาเยเซยารีมะငိญญ่านเยหลูลาดาหม่องยะไคเซยารอเดเลငိญญ่านเยหลูลา อิสลามบาวาอุ๋ยบลิเซียတွေလည်းငိမ့်ညံ့ရေးလို့လားတဲ့ရခိုင်ပြည်နယ်မှာဘယ်ဖုံးကြီးဘယ်ဆရာတော်ကနိုင်ခံရေးတွေဘာသာရေးတွေရောတာရှိတယ်ဆစ်ရှောင်းလာတဲ့ဒုက္ခတွေတွေကိုသူတို့จွေးမဲ့နာတော်ဘုံကြီးเจ้าอ่ะหลู่ไลလို့ဘုံကြီးเจ้าစင်းရေးသွားပြီဆိုပြီးပြောတဲ့ဆရာတော်လည်းကျွန်တော်အခုအချိန်ကြီးတော့မကြောက်ဘူး ແຮງຫັ້ນວ່າສໍບོ་ອ tru ສັນດີສຸດດາສັນດີກົ້ມບີງ້າງັບໄປສຸບີປ ્યો ເດເສຍດໍແລຕະບ້າມັນຈະບໍ່ດໍາເມ່ກະຈင်းນິດຈင်းໃດຈະບໍ່ປະຊາຫນີມີສີດໍອູກົ້ມບີງັບບີຂະຍາໂລກະຈင်းປີຕູເດໂອຫຼຸດາກະຈင်းອັນຈင်းຫຼຸດາຍັກຄາຍໂອຫຼຸດາແທ້ປໍມ້ານແດ່ເປຣີຍົກກົ້ມບີແລປະຊາຫນີ ပဲရခိုင်ဇေယျတော်မှာအပြည့်ခက်ရစဲရေလို့ပါငိငန်ရေပွဲစားပဲဇေယျတော်မှာလည်းဝင်မလို့ဟုတ်ကဲ့ချင်းညင်းဇေယျတော်ဒီခမားတို့အဲ့ဒါကချင်းပြည်နယ်မှာမဟုတ်ဘူးကျွန်တော်တို့ကရင်ပြည်နယ်မှာအခုထေသွားတဲ့အာအဖူးထိတ်မောင်ရဲ့သား အဖူးထိတ်မောက်တာနှစ်ချင်းစရာနှစ်ချင်းစရာတော့ဘာသာရေးစရာဝင်လို့လိုက်တာ KNL PC ပါဖြစ်သွားတယ်ကရင်ပြည်ပါကွဲသွားတယ်ဒါကျွန်တော်သတိပေးတဲ့လူတွေရှိတယ် KBC အเจ้าပြောရင်ទីမှကောင်းတဲ့ပေါ့ အဓိကစရည်ရှင်နှင်းလေးလုတ်ဖို့လို့ရတယ်။အခုဒီ900အမ်းရမယ်။အမေတို့တွေလူဦးရေတပေါင်းဆိုရင်တယောက်900ပဲရမယ်။ဒါ900ပဲဆိုလို့ရှိရင်930ပဲရှိတယ်။အိမ်ဆောက်တာတလို့ဖြစ်မယ်။ဒါမျိုးဟာတွေပေါ့။ဒါမျိုးကိုကျွန်တော်တို့ကပြောတာကျွန်တော်အခုလို့သတိပေးတဲ့လူတွေပါတယ်ကျွန်တော်အများအရန်ကျေစုတင်တယ်။เนาะဒီငွေစရည်ရှင်နှင်းလေးလုတ်တဲ့အခါအင်္ဂလိပ်လိုပြောတာရှင်ကျွန်တော်သိတဲ့ကိစ္စကိုကျွန်တော်ကပြောနေတာ။ဒါကျွန်တော်အမှန်တိုင်းပြောတာကျွန်တော်ဝေဖန်တဲ့လူတွေကျွန်တော်ထောက်ပြတဲ့လူတွေကျွန်တော် 哦ဘယ်လိုပြောမလဲချစ်တဲ့လူတွေအကုန်လုံးကိုကျွန်တော်ကဘရောမအတိုက်ခံလဲမလုပ်ဘူးစော်ကားတာလဲမလုပ်ဘူးဥပမာ KBC အเจ้าအကုန်လုံးကိုကျွန်တော်တည်ကြည်မှတည်မယ်ဒါသူပြောတာမှန်ဦးမှန်တယ်တို့တော့ကျွန်တော်ပြောနေတဲ့ကိစ္စကတစ်ခုလုံးကိုချုပ်ပြောနေတာเนาะအဲ့ဒီအထွတ်သူ့ကိုကျေးဇူးတင်တာကျေးဇူးတင်တာတခုကျွန်တော်ပြောခြင်းတဲ့အเจ้าအရာဒီကျွန်တော်ပြောခြင်းတဲ့အเจ้าအရာတခု KBC ကပါတီနိုင်ငံရေးလည်းပါတယ်ငင်းညာရေးလည်းပါတယ်အကုန်ပါတယ် ရခိုင်စ ਿਆ တော်တွေလေအကုန်လုံးပါပါကောင်းပါမယ်။ဒါပေမဲ့ဘတော်မှရခိုင်စ ਿਆ တော်ကြီးကထွက်ပြီးတော့အဲ AMP ပါတီမဲပေးမပြောဘူး။ ALB ပါတီကိုမဲပေးဆိုပြီးရခိုင်စ ਿਆ တော်တွေထွက်မပြောဘူး။ဒါမျိုးတွေကိုကျွန်တော်တို့ကနည်းနည်းပါပါတော့သတိထားဖို့လို။ခါရအောင်မိငါကရင်ကရင်ချောင်းပြောကရင်ချောင်းကိုပြောလို့မရဘူး။ကရင်นี่ကသစ္စာဖောက်သွားပြီ။ကရင်မအခုတက်မှငါးပါရှိတဲ့ ဆရာအိုးသားဒုစီဦးစီဒုစီဦးစီရုပ်ပေါဘော့ကြဟဲတယောက်ကလွဲပြီးကျန်တဲ့ကရင်ခေါင်းဆောင်တွေဆိုတာကို့နှမပါကိုရောင်းစားဖို့အတွက်လုပ်နေတဲ့កောင်တွေကြီးပဲကရင်តော်လိုင်းရေးပြတ်သွားပြီအဲ့တော့តော်လိုင်းရေးမပြတ်သေးတာကို့မတန်အမ်းဘလောင်နေရှိတယ်တန်အမ်းဘလောင်မှာလည်းဆရာတော်တွေရှိတယ်တန်အမ်းဘလောင်မှာလေးစားတဲ့သူတွေရှိတယ် တမ်းဘလ ah, hey, no, ေ ah, ာင်ကိ ay ay, tu, at ုဘယ်ဆရာတော်ကဝင်ပ nah, ြ o, ီးတေ boss, a, aya, ha, o, ာ့အာဟေးတမ်းဘလောင်နေမိန်းတော်ဗုဒ္ဓဘာသာအာငင်းချင်းချက်ချက်နဲ့နေရမယ်သူအသက်မသတ်အောင်ဘလူးဝင်းရှင်းပေးလေရှမ်းနေဖြစ်နေတယ်မိုင်းဘုံဆရာတော်ကြီးနာမည်တလောက်ကြီးနေတာပဲမိုင်းဘုံဆရာတော်ကြီးကကဲရော့ဆက်မိန်းတော်စစ်မဖြစ်နေတော့ရှမ်းချင်းချင်းလည်းမဖြစ်နေမိုင်းဘုံဆရာတော်ကြီးကရှမ်းချင်းချင်းလည်းမဖြစ်နေဗမာစစ်တက်နေလည်းမဖြစ်နေ ញញាយឯតាវិញហោះបីឡាទូក َيْ សាទូលោកដូចក َيْ សាទូលោកច្នောអ្គុ solo ជីနေទេဆိုរថាងារនោះកាជិនរីហាពីទွားពីងារនោះកੋប៉ាទីកੋលுမျိုးកੋទេតោអ៊ូមဲបេជីនောင်មកឈွေပြောင်းអលុតតាម៉ារីញ៉ាឡាលុងារនោះមេមណៃអ៊ូច្នောកាជិន တိုင်းသားတွေကချင်းပြည်သူတွေကချင်းဒေသခံတွေကိုပြောကျင်တာကငါတို့ကချင်းပြည်နယ်မှာရွှေပြောင်းအောင်လုပ်သမားတွေများလာပြီအစိုးရဝန်တန်းတွေများလာပြီစစ်တပ်တွေများလာပြီငါတို့ဘာသာရေးဆရာပြောရင်လည်းငါတို့မဲမနိုင်ဘူးငါတို့နိုင်ငံရေးခေါင်းဆောင်တွေပြောရင်လည်းငါတို့မဲမနိုင်ဘူးငါတို့လုံနိုင်တာတစ်ခုဟာ KIA ငါတို့လို့နိုင်တယ်တကူက KIA KIA KIO ကိုပဲငါတို့ကထောက်ခံရတော့မယ် KIA KIO ရဲ့နိုင်ငံရေးအယူအဆတွေငါတို့သဘောတူမတူညီတာရှိရင်ငါတို့ဖီအားပေးရ KIA KIAO ကိုပြတ်ပြတ်သားသားနော်ဒီစစ်တပ်နဲ့ဘယ်လိုဆက်ဆံမလဲစစ်တပ်ကအကောင်တွေဆိုတာတနားမရှိတဲ့အကောင်ဆိုလို့ရှိရင်တော်ချကြလို့ရှိရင်ထ�ညက်ကျွေးလိုက်တော်ချကြလို့ရှိရင်ငရုတ်သီးကျွေးလိုက် ဓာမျိုးတွေကိုကချင်းပြည်သူတွေကချင်းခေါင်းဆောင်တွေကချင်းဘာသာရေးဆရာတွေကချင်းနိုင်ငံရေးသမားတွေသည်သည် चाचा ကိုဒီ2020ရတော့ပုံပြီ2020ရတော့ပုံပြီ2020အလုံးမှာငါတို့ဟာရခိုင်ပြည်သူတွေလို့ရခိုင်တတ်တော်အေးအေးတခုတွေကိုအားပေးသလိုငါတို့ဟာ KIA KI ကိုအဲ့ဒါမျိုးကိုပဲနော်ငါတို့အားပေးသည်ね လာရောမအင်းအားတစ်ခုတည်းပဲရှိအောင်လောက်ရမယ်ဒါမျိုးကခြင်းပြည်သူတွေကခြင်းတိုင်းင်းသားတွေအကုန်လုံးကတည်တည်ချာချာစဉ်းစားဖို့လိုလာငင်းကြအောင်1.9မပေးနိုင်တဲ့ဟာကအဲ့ဓာမျိုး เยเยอกระเชีนะติกูมาเป้ไนโอ้บะรู้เปียวมั้ยคริสต์มาสเล็ดซองเป้ไนนาซะโลดาแบ้ชิเดขะมย่ารุจนอทับพี่รอเปียวอูมแมอะกุขะมย่ารุกระเชีนปีเนมาโกบิกะต้ยมะผิดเต้ลุยันกงหลุမျိုးโกบิผิดลายင်ขะมย่ารุกระเชีนปีเนมาเสียหวินอะยอดเตียชิหลากระเชีนปีเนตะปีเนလုံးมาเสียหวินอะยอดเตียชิหลากระเชีนปีเนตะปีเนလုံးมาตุนาบิゅ100ชิหลา ကခြင်းပြင်းထဲမှာစေးရုံကတခုရှိလေမြစ်ကြီးနားမှာလူ900ထားဖို့အတွက်စေးရုံရှိလားကြောင်စိင်းนี่ยังถွက်နေပါเลยโซเดะมิជីนามาလူ900ထားဖို့เนาะခမ ्या တို့ငါဆုံးကြရင်ဘာပြောမလဲဟာကခြင်းပြင်းထဲမှာဖြစ်တယ်ဆိုရင်ကျတော့ပြောရဲတယ်ခမ ्या တို့ကန်ကောင်းတာတခုရှိတယ်တရုတ်ကนี่ลาပြီးတော့အခုหนีပေးမယ်ဝရီကိုအခုအခုหนีပေးတယ်လို့ ခမာရုတ်ကကျင်းနေဒေသေးချာချကိုတော့ဘာလို့ပြောမလဲဆိုတော့စဉ်းစားဖို့လုံးလာပြီငါတို့ဗမာလက်အောင်မနေမလားတရုတ်လက်အောင်မနေမလားဓမ္မမိုးကြီးငါတို့တကယ်တိုက်ပြီးတော့လွတ်လပ်ရေးယူမလားကကျင်းနေမှာသုံးခုရှိတယ်ဒါမဲဖြစ်ဖြစ်ကွာဖျားသခင်ကဗမာတွေကိုအုပ်ချုပ်ခွင့်ပေးထားတယ်ဆိုပြီးတော့ဗမာတွေလုံးဒမြခံတက္ကောမအတမ်းမထွက်နဲ့အဲ့ဒီလိုနေမလား ဒါမမွေဇိုင်ွ ए, ားတွေကိုကြည့်စမ်းတရုတ်ပြည်မှာသူတို့အေးအေးဆေးဆေးနေလို့ရတယ်လွတ်လွတ်လပ်လပ်နေလို့ရတယ်ဆိုပြီးတရုတ်တည်းရဲ့အကာအကွယ်ယူမလားဒါမမွေကချင်းนี่ရခိုင်นี่လိုတိုက်မလားအဲ့ဒါကလွယ်ပြီးတော့ခမားတို့မှဘာမှမရှိဘူးကိုဖာဒါကိုတိုက်ပြီးတော့ဖရွေပဲရောက်တော့ โอ้ไหนกันเว้ยเปียวๆบลูเว้ยเปียวๆไอ้หลูณีมะล่ะด่ามาบ่ฮู้เห่บมาฤเนี่ยที่มาตอจาบาตาเอียเสียฤเนี่ยปองไหลมิส่งดอกไม่หลุบบาเนี่ยมิอัถกูหูเปียวไลเนาะมิอัถดอกไม่หลุบบาเนี่ยจน้อแมม้าหูเปียวไลไอ้หลูမျိုးปอกกะยะฤเปียวบีโกอะฉิงโกกะฉิงฉิงๆก้วยมะล่ะเนาะโกกะฉิงฉิงๆก้วยเอาหลุบมะเฮ้ยเอเนรีก็တော့ดีกองโหวินจีจုတ်เบยบีกว้าฮ่าดีกองก็တော့บาผิดเต อะไรလိုမျိ ओ, ုးเนี่ยเบมาละเอามาปอสิดัดแกอโซยายะจาเเละมากระฉินี่อิจฉิงกวยพี่รอตะหยอกเนี่ยตะหยอกปอโอ่มนาโลดาดิพี่ตะหยอกเนี่ยตะหยอกเมเจนัดดาดิพี่พี่รอเสร็จหนีมละอกุโลเว่ปีดวาอินพากายี้กုံตัวเอออรีมิซุอี้กုံตัวโอ่เมคาเน่มลีกะกုံตัวปอไอ้หลูเน่อกုံคันมละธรรมะไม่หู้หิหาจีแซ่กูเมนแบ่มาชีเดขวยเมนแบ่มาชีเดไซว้าอะไรย่ารอ တရုတ်အစိုးရရဲ့အကာအကွယ်ရတဲ့အကလွတ်လွတ်လပ်လပ်နေရတယ်။ကောက်ကောက်မှုမှုစီးပွားရှာရတယ်။ထမင်းဝရတယ်။အရိကချင်းတွေလိုပဲငါတို့လည်းဒီတရုတ်အစိုးရရဲ့လက်အောက်မှာဝင်းနေမလား။ကိုဟာဒါမှမဟုတ်ရင်ကိုဖာသာကိုလွတ်မြောက်အောင်တိုက်မလား။ဒီသုံးခုတည်းကကိုဟာကိုရွေးတော့ 你到我来个高怕咋高？有哀道，没有哀道先买票么嘞？看宝没有哀把票么嘞？今朝十点来我们看宝，看宝，看宝。看不看不 အဲ့ဒီပဲပဲအခုရခိုင်နေเนาะအရင်တော့က25ယောက်နဲ့လာတယ်တို့26ယောက်နဲ့လာတယ်ဆိုတော့ရခိုင်တက်တော်ကြီးကအခုတောင်းနဲ့ฉีသွားပြီသင်းနဲ့ฉีသွားပြီရခိုင်တမျိုးသားလုံးကထောက်ခံနေမြေကိုတော့ကတောင်းနဲ့ฉีရှိတဲ့ကချင်းတက်တော်ကြီးကအစိမ့်စိမ့်မှัวမှัวလေးကွဲကုန်ပြီဘာဖြစ်လို့လဲအချိန်နေကြတာကိုအချိန်စရာမရှိပဲနဲ့ โดนไล่เลิกหนีโลไม่อยากอเฉิงเสียหาไม่มีเวเน่บดูก็มาตั้วโลไม่อยากอะกุบะมาปี่ดูฤโกไคค้านได้อ่ะพี่ตึ๋งอโซยละแทม้า5เนออซาสุจีอโซยละแทม้า5เนนอกแท5เนทักขันแหม่อะนี่20ลောက်ผิดตัวเองไอ้หลูนี่ไอ้กุโลบะมาปี่มาแล้วไม่ရှိတော့ไอ้เหรอนายกันเยตะม้าก็นายกันเยหลุบป่า โดนน่ะเยตะมากตอลันเยหลุบตอลันเยตะมากตอลันเยหลุบ e နိုင်ငံเยตะมากနိုင်ငံเยหลุบဘာသာเยตะมาကဘာသာเยหลุบအဲ့ဒီလို့မလုပ်ဘဲနဲ့ရော့ထွေးမနေနဲ့ဒါကြောင့်မလို့အခု KAI ကိုဘာဖြစ်လို့ထောက်ခံနေလဲငင်းကြောင်း KAI ကိုဘာဖြစ်လို့ထောက်ခံနေလဲ ANC မှာလက်မမ throw လို့ ခင်ဗျားတို့ NCA မှာလက်မှတ်သွားထိုးကျွန်တော်ထပ်ပြအောင်မேခင်ဗျားတို့ NCA မှာလက်မှတ်သွားထိုးချင်းရွယ်ဘွဲ့လူမျိုးပေါ့ဘွဲ့လူမျိုး ABSDF ဘွဲ့အဖွဲလူမျိုးကျန်တဲ့အဖွဲတွေအကုန်လုံးကစစ်တပ်ကပေးစာကြွေးစာဆားနေတာခင်ဗျားတို့မဲခွဲရင်အလိုလိုနေရင်ရှုံးတယ် DCA မှာပါလို့မရမျောက်ပိုင်းမဟာမိတ်လေးပွဲနဲ့တတ်တတ်စားကြုတ်ချုတ်ရင်ချုတ်မချုတ်လို့ရှိရင်ကချင်းအားတတ်တတ်ချုတ်ကျွန်တော်ပြောကြည့်နားအဲ့ဒါပဲခင်ဗျားတို့ကချင်းတွေဘာဖြစ်လို့ဟောဝါးနေတောင်မှဒီလိုအခွင့်အရေးရတာကျွန်တော်တို့ကချင်းတွေဘာဖြစ်လို့အခွင့်အရေးမရလဲရခိုင်တွေတောင်မှကွန်ဖက်ဒရိတ်တောင်းတာကချင်းတွေရဘာဖြစ်လို့မတောင်းလဲ ရခိုင်ကောင်းဆောင်တွေက confederate တောင်းရတယ်။ဘာဖြစ်လို့ကချင်ကောင်းဆောင်တွေက confederate မတောင်းလဲ။တအန်းပလောင်ကောင်းဆောင်တွေကရှမ်းပြည်နယ်နဲ့နှိစရာရှိလို့သူတို့ confederate ကိုမပြောသေးတာ။တိုင်းရင်းသားစည်းလုံးညီညွတ်ရေးပြုတ်ခွဲပါစို့လို့ရှမ်းနေနဲ့ပြဿနာတက်မှာစို့လို့။ဒါပေမဲ့ရှမ်းနေနဲ့သူတို့ပြောထားပြီးသားတအန်းပလောင်တွေကသူတို့ပြည်ထောင်စုနဲ့သူတို့နေမှာသူတို့ဒေသနဲ့သူတို့နေမှာ ဟာအဲ့ပါဒီအခုကထပ်ပြီးတော့ဖြစ်လာအောင်မယ်ရိုဟင်ဂျာတွေကခင်ဗျားတို့ကျွန်တော်တို့အကြောင်းကိုပြော ው ခင်ဗျားတို့အကြောင်းကိုပြောခြင်းနေပြောခြင်းတာမှာရိုဟင်ဂျာအကြောင်းကိုပြောဖို့ဟာပြဇတ်ကရားနေတာအခုတိုင်းရင်ဒါညီကိုမောင်နှမတွေဒီလိုမျိုးတောင်းမယ်ဒီလိုမျိုးလုံမယ်ဆိုတာနိုင်ငံတကာဖိအားတွေရအောင်ရိုဟင်ဂျာတွေကผ่นပြီးထားပြီခင်ဗျားတို့ကချင်းနေပြောခွင့်ရှိသွားပြီ ခင်ရတို့ခရင်တွေပြောခွင့်ရှိသွားပြီတန်အန်းဘလောင်တွေပြောခွင့်ရှိသွားပြီတိုင်းရင်းသားပေါင်းစုံကပြောခွင့်ရှိသွားပြီဒါပြည့်လို့လေရိုဟင်ဂျာတွေကခမရတို့ကိုနိုင်ငံတကာဗမာပြည်အရေးဟာနိုင်ငံတကာအရေးခင်ဖြစ်အောင်သူတို့အသက်တွေသူတို့အမျိုးသမီးတွေမတိတ်အကျင့်ခံပြီးတော့သူတို့တားသမီးတွေမီးပုံထဲကိုအွှတ်ခံပြီးတော့သူတို့ကိုယ်တိုင်းဘင်္ဂလားဒေ့ရှ်နိုင်ငံမှာလူဦးရေတန်းချီပြီးတော့သူတို့အနစ်နာခံပြီးသွားပြီဗမာပြည်အရေးဟာ နိုင်ငံ့တကာအရေးဖြစ်နေဗမာစစ်အာဏာရှင်နေဗမာအစိုးရတွေဟာจีนဲချက်တွေကိုရောက်နေပြီဗမာအခက်ကချင်းအချက်လုံးလို့မရဘူးလားဗမာအခက်ရခိုင်အခက်ရခိုင်အချက်လုံးလို့မရဘူးလားဗမာတွေတောင်ပြောသေးတာပဲအင်္ဂလိပ်အခက်ဗမာအချက်ဗမာတွေပြောတယ်လေအင်္ဂလိပ်အခက်ဗမာအချက် အေးများလွတ်လပ်ရေးပေးရအောင်မယ့်အရှေတောင်အရှမအင်္ဂလိပ်တက်တွေစုံနေရအာအဲ့ဒီမှာလေအင်္ဂလိပ်တော့စရှိုံးပြီအင်္ဂလိပ်တော့စရှိုံးပြီဆိုပြီးဗိုလ်ချုပ်အောင်ဆန်းကလည်းအားရကြဲတာပေါ့ခမြရောအခုဗမာစစ်တပ်ကဂျင်းနေချက်ထဲရောက်တယ်ဗမာလူထုကိုတိုင်းကစစ်တပ်ကိုလက်မခံဘူးဗမာလူထုကိုတိုင်းကဂျပန်ကိုလက်မခံဘူး စစ်တပ်ကအနေရီကိုပေါင်းတယ်အနေရီကစစ်တပ်ကိုပေါင်းတယ်ကချင်တွေကဗမာအခက်ကချင်အချက်ဆုံးပြီးတိုက်လို့မရဘူးလားရခိုင်တွေကဗမာအခက်ရခိုင်အချက်ဆုံးပြီးတော့ကိုရတဲ့ရတတ်တဲ့အခွင့်အရေးကိုပြန်မယူတင်ဘူးလား အဲ့တော့နောက်ဆုံးကြတော့လူတွေပြောသလိုပဲခင်ဗျားတို့တွေတောင်းနေတာကိုကန်ဂျာမာကိုဖန်ဒီခွဲ့ရခိုင်တွေတောင်းနေတယ်ကိုကန်ဂျာမာကိုဖန်ဒီခွဲ့ကချင်းတွေတောင်းနေတယ်ကိုကန်ဂျာမာကိုဖန်ဒီခွဲ့ကရင်တွေပြောနေတယ်ဗမာတကြက်ကရင်တကြက်ရှမ်းတွေပြောနေတယ်ဖက်ဒရယ်ခင်ဗျားတို့ကဗဇတ်နဲ့ပြောနေတာအလုံးလောက်ရမဲ့အချိန်ကြတော့နေပြည်တော်မှာွားပြီ KTB ဟိုကာရာအိုကေဆိုလိုက် ပါချလိုက်ကော်ဖီသောက်လိုက်အရက်သောက်လိုက်ရုပ်နေခင်ဗျားတို့ကိုတိုင်ရင်သားတွေကိုကယ်တင်နိုင်မလားခင်ဗျားတို့တိုင်ရင်သားလက်နက်ကိုင်ဖွဲ့စည်းတွေတိုင်ရင်သားကောင်းကောင်းတွေဒီမိုကရေစီအရေးလုံနေတဲ့သူတွေခင်ဗျားတို့ပြောနေတယ်ကိုကန်ကျမကိုဖန်တီနိုင်ရမယ်ဖရဝဲလိုချင်တယ်ဒီမိုကရေစီလိုချင်တယ်နော်ကိုတဲ့စားကိုအုပ်ချုပ်ရှင်နေပြောတယ် ဘစကားကခမရိုးရှောက်ပြောနေတာနောက်ဆုံးကြတော့နေပြတော်တော့နော်ကာရာအိုကေဆိုဖာချကတော့ပါရဲ့အရက်တော့အောက်စားစုကြီးနဲ့ဓပုံတွဲရိုက်မင်းရောက်လိုက်နဲ့ဓပုံတွဲရိုက်ကိုကြည့်တယ်ကိုရောက်လာပြီလဲပြီးတော့အိမ်မှာဖာချိုးတဲ့ကောင်တွေကစေးကုပေးရအဲ့ဒီလူမျိုးတိုင်းရင်တာကောင်းကောင်းနေဆက်ပြီးတော့လှုပ်တင်နေသလားကချင်းပြည်သူတွေပြောရဲလား မင်းတို့ CNF ကရရနေတဲ့ကာဘာမစ်တွေနဲ့ဘဲကချင်းပြည်သူတွေကိုစတဲ့တဲအေးလာပေးလေမင်းတို့ CNF တို့ခေါဥ်ကာတို့ကာဘာမစ်တွေရနေတာမင်းတို့ကချင်းပြည်အုပ်ချင်းပြည်နယ်ကိုနော် CNF ကချင်းတွေကာဘာမစ်တွေရနေတာကိုဗစ်ကာကွယ်ရေးတွေရနေတာမင်းတို့ချင်းပြည်နယ်ချင်းနယ်အတွက်စတဲ့တဲအေးလာပေးမှုလား စောမြယာသာလေးရခိုင်မျိုးစံတဲအိလာပေးဘူးလားခွန်အုပ်ကရခိုင်မျိုးဟိုပေါ့တွေကိုစံတဲအိလာပေးဘူးလားဒီလိုဖာကောင်းနေကြာကူလီတဲ့အချောင်သမားတွေဂျာထဲမှာကိုကဘလို့သွားပြီးတော့စကားဝင်ပြောမလဲဒါကြောင့်ဘလို့ကချင်ပြီသူတွေတော့ကချင်ပြီသူတွေခမရို့ ခင်ဗျားတို့ကိုဥစ္စာမှုပေးနိုင်တာ KIA, KIA ကိုရခိုင်ပြည်သူတွေခင်ဗျားတို့ကိုဥစ္စာမှုပေးနိုင်တာ AA ရခိုင်တပ်တော်တန်းဘလောင်လေခင်ဗျားတို့ကိုကာကွယ်နိုင်တာခင်ဗျားတို့ကိုအကူအညီပေးနိုင်တာ TNL လေကိုးကန့်နေခင်ဗျားတို့ကာကွယ်ပေးနိုင်တာ MNDA ဝရနေခင်ဗျားတို့ကာကွယ်ပေးနိုင်တာ UWSF မိုင်းလားနေခင်ဗျားတို့ကာကွယ်ပေးတဲ့နာဦးဆိုင်လေးတို့အဖွဲ ညောပြမထုပ်ပါနဲ့လက်နဲ့ไก่အဖွဲစီးတွေကိုအားကိုပါအဲ့ဒီလူတွေလမ်းကြောင်းမှားနေတယ်လမ်းကြောင်းလွဲနေတယ်ဆိုရင်ဖိရားပေးပါကြိုက်မယူပဲနဲ့တော့ခမားတို့ကိုကြတော့ပါရဲ့စစ်တပ်ကလိုက်ယူပါဆိုလာယူပါဆိုပြီးပေးနေမှာမဟုတ်ဘူးသူတို့ယူခြင်းလုံးဝကြီးတော့ခမားတို့ဒေတာမှာစစ်စခန်းတွေမှာထိုင်ထားတာအဲ့တော့ခရစ်စမတ်ကာလမှာကျွန်တော်ထပ်ပြောမယ် ခင်ဗျားဖရဲသခင်ကိုယုံကြည်တယ်မလားဖရဲသခင်ကိုခင်ဗျားယုံကြည်တဲ့စိတ်ဓာတ်ကိုကျွန်တော်လာပြီးတော့ထုတ်ယူလို့မရခင်ဗျားကဖရဲသခင်ကိုယုံကြည်တဲ့ဆိုရင်ဖရဲသခင်ကနော်ညွန်ကြားတုံသင်ထားတဲ့လမ်းစဉ်ဤအတိုင်းလိုက်လှုပ်ဖို့လို့ရနရှိရသူတွေကိုဖေးမဖို့လို့ နော်အစိုးရမကောင်းဘူးဆိုရင်ဖျားသခင်လို့တလို့ဒီအစိုးရဒီကငါတို့ပြည်သူတွေငါတို့အိုးဘယ်လိုပြောမလဲငါတို့ဘာသာဝင်နေ့ကိုနေတယ်ဒုက္ခပေးနေတယ်ဆိုတာကိုပြွပွင်လေးလေးပြောဖို့လို့တယ်အဲ့ဒါကဖျားသခင်ရဲ့အစိုးအမိတ်ဖျားသခင်ကိုချစ်တဲ့သူတွေလောက်ရမယ်ခိစ္စအရအဲ့ဒီလိုမဟုတ်ဖဲနဲ့ရွေးကောက်ပွဲမှာငါပါဖို့အတွက်ငါမိသားစုအဆင်ပြေဖို့အတွက် မနိုင်ဖောင်းမှုအတွက်ငါလင်ခရိုစာစီးဖို့အတွက်အဲ့ဒီလူတွေလုံနေမဲ့ဆိုရင်တော့ကိုယ့်လူမျိုးလည်းသိခါကြလွတ်လပ်ရေးဆိုတာလဲဝေလာဝေခရစ်စမတ်ဆိုတဲ့ဟာလဲမျက်ရည်တွေเนาะမျက်ရည်တွေစွစီးတဲ့ပွဲလို့သဘောထားပါတော့အားလုံးပဲယေရှုအများကြီးကျင်ပါတယ်အားလုံးပဲကောင်းသောခရစ်စမတ်ပါเนาะရိုဟင်ဂျာမျိုးကိုဘုရားသခင်တွေကိုလဲဒုအာလုတ်ပြီးပါတယ် နော်လူတိုင်းတို့ドアလှုပ်ပီးတယ်ပြည်သူတွေအကုန်လုံးကိုドアလှုပ်ပီးတယ်နော်ပြည်သူတွေအကုန်လုံးကိုချစ်တယ်အေးဒါပဲမဲ့အစိုးရရဲ့စစ်တပ်ကကပားရဖားတွေတရောင်းသားတွေနော်အချောင်သမားတွေကိုတော့ဘဒောမစုလဲမတောင်းဘူးမြန်းမြန်းသေးပါစေဆိုပြီးတော့ပဲအငြင်းတန်းပြောတယ်ဂျေဇု့များအစ်တင်ပါတယ်ငင်းကြအောင်ပါ